야. โอเคเราจะเราทีนี้ก็တော့ဒီပုံနဲ့มาပါတယ်တပုံးလိုက်လို့ giveaway ပြီးมาဖြစ်ပါတယ်စိတ်ဝင်စားလဲဆိုရင်เนาะဗီဒီယိုစုံနေကြည့်ပြီးကိုတပုံးတောင်းဆိုရပါတယ်โอเคแล้วเราก็มีมาครับเดี๋ยวเรา HK3 ก็နေပြီးတော့ကျူတူလိုက်ပါတယ်။အော်ကျွန်တော်ဒီနေ့ကတော့မမှုဘူးเนาะကျွန်တော်ဒီမှာပုံဆွဲပြနေတာကပုံဆွဲပြမှာမဟုတ်ပါဘူး။ကျွန်တော်အဲစီစဉ်ထားတဲ့စီစဉ်လေးတွေရယ်ပြီးတော့ရင် giveaway လေးတွေရယ်အပလန်တွေအကြောင်းပါညာပေါ့เนาะကျွန်တော်တို့ဒီ like ကိစ္စသင်တန်းကိစ္စသင်ခန်းစာအကြောင်းတွေကိုပြပြကျွန်တော်တို့ဒီဗီဒီယိုလေးကိုဖန်တီးလိုက်ရခြင်းဖြစ်ပါတယ်။အရင်ဆုံးမှာကျွန်တော်ဘာကိုစပြီးတော့ပြောမလဲဆိုရင်တော့giveaway ဟုတ်ပြီပါဘူး giveaway ကကျွန်တော်ဗီဒီယိုရဲ့နောက်မှာထည့်ပြီးတော့ရှင်းပြထားပါတယ်ပြောအရင်ဆုံးကကျွန်တော်တို့အဲသင်ခန်းစာကိုကျွန်တော်ဒီ YouTube မှာအလကားပေါ့เนาะကျွန်တော်တို့ဒီ free မျှဝေပေးနေတယ်ခက်ပြည့်နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီဆွဲနေတယ်ဂျူရီရယ်တွေ drawing နဲ့ပတ်သက်ပြီးတော့သင်ခန်းစာတွေကိုကျွန်တော်အချိန်တစ်ခုသတ်မှတ်ပြီးတော့တင်ပေးမယ်ဆိုတဲ့အကြောင်းကိုအရင်ဆုံးအသိပေးနေတာပါအဲတော့ကျွန်တော်တို့အချိန်ကဘယ်လိုသတ်မှတ်လဲဆိုရင်ကျွန်တော်တို့ဒီကြည့်နေတဲ့ viewer တွေဘက်ကနေပြီးတော့ဒီမှာအမြဲမှတ်ထားပေးရမှာပေါ့เนาะမှတ်ထားပေးရမှာကသင်ခန်းစာတွေကိုကျွန်တော်စနေနေ့ည9နာရီနဲ့ပြီးသွားရင်အင်္ဂါနေ့ည9နာရီမှာတပတ်မှာအဲ့ဒီနှစ်ရက်ကိုဒီသင်ခန်းစာ lesson video file တွေတင်ပြမှာဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်3ရက်လောက်ခြားထားရဲဆိုတော့အခုနောက်ပိုင်း video တွေကကျွန်တော် 4K နဲ့ရော quality ကောင်းကောင်းလေးရချင်တာရော recording အဲ့တော့ယူတဲ့နေရာမှာအချိန်ကြာတော့ပြီးသွားရင် video edit လုပ်ရတဲ့မှာ import export ကရမ်းကြပါတယ်။ 4K နဲ့ record ယူနေရာဖြစ်တဲ့အတွက်အဗီဒီယိုတွေကကျွန်တော်ဖိုက်ဆက်ရမ်းကြီးတာ။နော် invoice ပေါ်တော်တော်ကိုကြားတယ်။အကြာကြီးထိုင်ဆောင်နေရပါတော့နော်။ဒါကြောင့်မလို့ကျွန်တော်တို့ဒီရိုင်းမှာ3ရက်ချပြီးတော့မှ lesson video ကိုတင်ပြပါမယ်။တင်မဲ့နေ့တွေကကျွန်တော်ခုနကပြောသူတပတ်မှာစနေနေ့ည9နာရီနဲ့အင်္ဂါနေ့ည9နာရီဖြစ်ပါတယ်။အဲ့ဒါကိုတော့အဲ့ဒီနေ့တွေမှာတော့တစ်ချက်ဆောင်ပြီးတော့တင်ခန်းတာတွေကိုလိုက်ပြီးတော့ရေးဆွဲလေ့ကျင့်လို့ရပါတယ်။ဂျာရက်တွေမှာတော့ကျွန်တော်အားရင်အားလို့တခြားကျွန်တော် knowledge sharing တွေပူးတူရရဗီဒီယိုတွေကိုတော့ပြုလုပ်ပြီးမှဖြစ်ပါတယ်။ဒါကကျွန်တော်အရင်ဆုံးနံပါတ်1ကျွန်တော်ရဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့သင်တန်းတွေအကြောင်းကိုရှင်းပြပေးတာဖြစ်ပါတယ်။ Okay ကျွန်တော်ဒီကကျွန်တော်ဒီမှာနံပါတ်1ကဘာအကြောင်းကိုထပ်ပြီးတော့ရှင်းပြမလဲဆိုရင်ဒါကတော့ကျွန်တော်သတင်းကောင်းလို့လည်းပြောလို့ရပါတော့။သတင်းကောင်းကကျွန်တော်ဗာလဲဆိုရင်ကျွန်တော်တို့ဒီအပတ်စဉ်တိုင်းပေါ့နော်။အပတ်စဉ်တိုင်းဗုဒ္ဓဟူးနေ့ည7နာရီခွဲမှာတော့ကျွန်တော်ရဲ့ဒီ YouTube Channel မှာlive အစီအစဉ်ရှိရပါတော့ live limbo အစီအစဉ်ရှိပါတယ် live ကကျွန်တော်တို့ဘာကိုပြောမလဲဆိုရင် live မှာကကျွန်တော်တို့ဒီခဲပြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုမေးချင်တဲ့မေးခွန်းတွေသိချင်တာတွေမေးချင်တာတွေကိုအဲ့ဒီ live မှာဗုဒ္ဓဟူးနေ့ည7နာရီခွဲကျွန်တော် YouTube channel ရဲ့ live မှာလာရောက်ပြီးတော့ကြည့်ရှုပြီးတော့မှသိချင်တဲ့မေးခွန်းမှန်သမျှကိုအကုန်မေးလို့ရပါတယ်ကျွန်တော်လည်းအဲ့ဒီမှာပုံနေဒီလက်တွေ့ချက်ပြတာမျိုးပေါ့လက်တွေ့ရေးဆွဲပြတာမျိုးတွေပြုလုပ်ပါမယ်ပြီးတော့နောက်တစ်ထပ်ပြီးတော့သတင်းခေါင်းကတော့ကျွန်တော်တို့ဒီ local ကရှိတဲ့ artist တွေပေါ့နော် artist တွေမှာကျွန်တော်တို့ level မတူတဲ့ artist တွေ medium မတူတဲ့ artist တွေကိုကျွန်တော်ကနေပြီးတော့ရသလောက်ဖိတ်ခေါ်ပြီးတော့မှကျွန်တော်တို့ knowledge sharing ပူတူတာပြန်လည်ရစရာမျိုးတွေဒါမျိုးတွေပြုလုပ်ပြီးမှဖြစ်ပါတယ်ဒါကြောင့်မလို့ဒါကတော့ဒီသတင်းခေါင်းလို့လည်းပြောလို့ရလို့ကျွန်တော်ကိုတိုက်ရိုက်သိချင်တာပါညာမေးချင်တာပေါ့နော်သင်ခန်းစာနဲ့ပတ်သက်ပြီးတော့မေးချင်တာအကုန်ရှိရဆိုရင်လည်းအဲ့ဒီ live မှာလာရောက်ပြီးတော့မေးလို့ရတယ်ဆိုတဲ့အကြောင်းကိုဒုတိယမြောက်နေနဲ့သတင်းကောင်းလေးပြောပြတာဖြစ်ပါတယ်။ Okay ။သတင်းကောင်းရပြီဆိုတော့တတိယမြောက်အစီအစဉ်နေတဲ့က giveaway ကျွန်တော်ရဲ့ဒီ YouTube lesson video သင်ခန်းစာတွေကို giveaway ရတာလေ giveaway ဝင်တာများပေါ့နော် giveaway ပါညီများနေဖြင့်စာအုပ်ကကျွန်တော်ပုံမှန်ကနှစ်လပိုင်းကုန်ကိုစပို့ပါပဲ။ဒါပေမဲ့မေးလို့သွားဆွဲရတဲ့နေရာမှာအခက်အခဲတွေအများကြီးပဲရှိရပါတော့။သိကြပါပါကျွန်တော်တို့ခဲရံနဲ့ဆွဲထားတဲ့ဟာတွေကတချို့မေးတူဟိုဟာကပြန်ပြီးတော့ဆွဲရင်မထင်တော့ဘူးဗျာ။မေးတူဆက်မှာခဲရောင်ကိုကျွန်တော်တို့လက်ကိုဖော့ပြီးတော့ချက်ထားတဲ့နေရာတွေမှာခဲရောင်တွေမမြင်ရတာမျိုးတွေခဲရောင်တွေပျောက်သွားတာမျိုးတွေဒါမျိုးတွေအများကြီးပဲတော်တော်လေးကိုဟိုပြတ်ဟိုဟာတိုင်ပတ်တယ်ပေါ့နော်။ဘောပင်နဲ့ဆွဲရတာကပြဿနာမရှိပေမဲ့ခဲရံဆွဲတာကလက်ကိုဖော့ဆွဲနေမှာခဲရောင်ကငွေရဲမှာမမြင်တော့မေးတူဆက်နေကြတော့ဘာမှကိုပါမလာတော့တာမျိုးတွေဖြစ်တယ်ဖြစ်တယ်အတွက်ကျွန်တော်ရဲ့သင်ခန်းစာစာအုပ်နှစ်အုပ်စလုံးကိုကျွန်တော်ပြန်ပြီးတော့ပြင်ဆင်တာတွေပြန်ရေးချစ်တာရတယ်တော်တော်လေးကိုပြန်လုပ်လိုက်ရပါတယ်လုပ်လိုက်ပြီးတော့မှကျွန်တော်တို့ဒီမှာဒီသင်ခန်းစာဗီဒီယိုဖိုင်တွေနဲ့ပတ်သက်ပြီးတော့ကပြီးတော့နောက်တစ်ခုကဒီစာအုပ်ကိုပြန်ပြင်ပြီးတော့ကမှဒါကျွန်တော် ready ဖြစ်တော့မှမိတူအစမ်းသွားဆွဲကြည့်ပြီးတော့အစဉ်ပြေတယ်ဆိုတော့မှနောက်တစ်ခေါက်မေးတူထပ်ဆွဲပြီးတော့မှဒါအဲဒီစာအုပ်ကရရှိလာတယ်ပေါ့နော်ရရှိလာတဲ့စာအုပ်တွေကိုကျွန်တော်ဒီအလိတ်လေးလိတ်ပြီးတော့ပို့ထားပါပြီပေါ့နော်ပို့ထားပြီဆိုတော့ကကျွန်တော်တို့ဒီနေ့ကတနင်္လာနေ့ဆိုတော့နှစ်ဖန်မှာကျွန်တော်ရှိရိုးဒီ delivery ကလာယူမယ်ပေါ့နော်အဲ့တော့ဒီနေ့ညမှာကျွန်တော်တို့
အဲဒီစာအုပ်တွေနဲ့ပတ်သက်ပြီးတော့ပါဆယ်ထုတ်တာပါညာပြီးမှဖြစ်ပါတယ်အဲ့တော့စာအုပ်ကအဖုံးကစာကျွန်တော်တေချာတသက်ရဲ့လေးလောက်ထားပါတယ်ဒီမှာကျွန်တော်မပြလိုက်ပေါ့ဗျာမပြလိုက်ဘူးဆိုတာကရောက်တော့မှကြည့်ပေါ့ဗျာ surprise ပေါ့နော်အဖုံးတွေဘာတွေနဲ့လုံးဝစာတွေဘာတွေရေးပြီးတော့တေချာလေးကိုတနေ့တကျလုပ်ပေးလိုက်ပါတယ်အဲ့တော့ကျွန်တော်ဒီတိုင်းထည့်ပေးလိုက်လို့ရတယ်ဗျာထည့်ပေးလိုက်ပြီးမဲ့ရတော့ရသွားပြီးတော့မှမကောင်းတာယူတော့ဘယ်သူကတော့ရကြင်ပါလဲเนาะကျွန်တော်ဆိုလည်းမရကြင်ပါဘူးဒါကြောင့်မလို့ကျွန်တော်ဘက်ကတက်နိုင်ဆုံးတော့ရအောင်တော့တော်တော်လေးကိုစောက်ထဲမှာပြင်စရာတွေတော်တော်လေးကိုပြင်ပေးလိုက်ရတယ်ပေါ့เนาะစောက်ကဒါ giveaway တွေပတ်သက်နဲ့ပဲသက်ပြီးတော့ဘာလို့တော့ကြာနေရလဲဘာလို့ကြာနေရလဲမပို့တော့ဘူးလားဗညာနဲ့တော့သိကျင်ပါတယ်ဆိုရဲလူတွေတကူဒါပြန်ပြီးတော့ဖြည့်ရှင်းပေးတာပေါ့เนาะโอเคနောက်တစ်ခုကကျွန်တော်တို့အဲဒါ giveaway ပေါက်ထားတဲ့ winner နဲ့နောက်ကြာပြီးတော့ကျွန်တော်ဘက်ကမှပို့လိုက်ရတာဖြစ်တဲ့တော့စာအုပ်ကိုကျွန်တော်က1 or 2 go ကို giveaway မှာပောက်ပြီးတော့ကျွန်တော်ကိုစိုက်ရင်းလာပေးထားတဲ့လူတွေအကုန်လုံးကိုကျွန်တော် 1 နဲ့ 2 နဲ့မဟုတ်တော့ဘဲနဲ့ 1 or 2 go နှစ်ခုစလုံးကိုအကုန်လုံးပို့လိုက်ပါတယ်ဒါကတော့ဝမ်းသာကြပါဘောเนาะအဲ့တော့1ပောက်ထားလို့2မရဘူးလို့2ပောက်တော့1မရဘူးဆိုလို့စိတ်မကောင်းဖြစ်ပါတယ်ကျွန်တော်အခုဒီမှာအကုန်လုံးစင်ပြေအောင် 1 or 2 go ကိုနှစ်ခုစလုံးတွဲပြီးတော့ပို့လိုက်ပါတယ်ဒါတော့တင်ကောင်းနောက်တစ်ထပ်ပြီးရောเนาะဒီနေ့ဗီဒီယိုကဗျာကြည့်ရလုံးဝတန်ပါလုံးဝတန်မယ်ဆိုတာကတင်ကောင်းနေရောပြီးတော့ gift way ရောဗောနော် Okay ဒါတော့ကျွန်တော်ရဲ့ဒါတတိယမြောက်အစီအစဉ်နဲ့ပတ်သက်ပြီးရောရှင်းပြပေးတာဖြစ်ပါတယ် Okay ရောနောက်ဆုံးအစီအစဉ်တွေကတော့ကျွန်တော်ရဲ့ gift way ပေးမဲ့အစီအစဉ်လေးဖြစ်ပါတယ်ကဲတော့ gift way ကဘာတွေပေးမလဲဆိုတာကတော့ဒီထဲမှာပါနေတဲ့ပစ္စည်းတွေကမကောင်းလို့အဲ့လိုမျိုးအဆုတ်တွေလိုမျိုးအတော်ပေးတာမဟုတ်ပါဘူးကျွန်တော်ရှိမှရှိနေတဲ့ပို့နေတဲ့လုံကဒီကောင်းနေဆိုရင်ဗျာဒီ electric eraser ဆိုလုံကမတုံးရတယ်မဖတ်ပြနေပါဖုံတက်နေရပဲရှိရပါတော့အဲ့ဒါလည်းကျွန်တော်ဟိုတနေ့ကအိမ်ကိုကျွာကျွန်တော်ရဲ့မိဘတွေကိုပြန်တော့အိမ်မှာဒီဘုံတွေ့ရနေဒါအိမ်မှာထားရမယ်လို့ဗျာဒီမှာဖုံတက်တာလည်းရှိတယ်မဟုတ်ဘူးပါတော့အဲ့ဒါကြောင့်ကျွန်တော် giveaway ပေးဖို့ဆုံးဖြတ်လိုက်ပါတယ်အဲ့တော့ giveaway ကတော့ကျွန်တော်ဘာမှတော့ trade ထုတ်လုပ်ပေးကြမလို့ပါဘူးဘာမှလည်းမလုပ်ပါနဲ့လုပ်ပြီးချက်လို့ပါတော့အဲ့တော့ဒီထဲမှာပါတဲ့ပစ္စည်းတစ်ခုကိုကျွန်တော်တစ်ခုချင်းကိုကျွန်တော်ပြင်ပြပြပါတော့ဗာရီပေးမယ်ဆိုတော့ကိုပြပြပြီးတော့အဲ့ဒီလိုချင်တဲ့ပစ္စည်းကိုဒီ video ရဲ့ comment အောက်မှာမန်တော်လို့ရပါတယ်မန်တော်ပေးပါအခုကြည့်နေတဲ့ YouTube video ရဲ့ comment အောက်မှာမန်ပြရမှာဖြစ်ပါတယ်ပြပြီးသွားရင်ကျွန်တော်ရဲ့ video တွေကိုလက်မှတ်လေးပေးကြလို့ရပါတယ်ကျွန်တော်အားပေးခြင်းလေဆိုရင်တော့ဗျာ VPN လေးဖွင့်ပြီးတော့ကြည့်ပြလို့ရရပါတော့ကျွန်တော်ကတော့ဒီတိုင်းပဲဘာမှမဟုတ်ပါဘူးကျွန်တော်လည်းမတုံးမဲ့တူဗျာပြန်မှာကျွန်တော်ရှိမှာပုံနေရာဖြစ်တဲ့အတွက်လုံးဝအတုံးမပြူပါသေးတချို့ကဆိုရင်လုံးဝမတုံးပါသေးဘူးတချို့ကောင်တွေကကျွန်တော်တစ်ခါတစ်ခါပဲတုံးပါသေးတယ်လုံးဝကောင်းတဲ့ခါတွေပေါ့နော်ဒါတွေကိုပြီးမှဖြစ်ပါတယ်အဲ့တော့အရင်ဆုံးမှာကျွန်တော်တို့ဒါစာမယ်ဆိုရင် electric eraser ပေါ့နော်ကျွန်တော် electric eraser ကကျွန်တော်တို့အများကြီးပဲဒီကောင်ကကျွန်တော်တို့ဒီမော်တာပါပါတယ်ဒီထဲမှာကျွန်တော်မော်တာနဲ့ဂျီဂျီဆိုပြီးတော့ကျွန်တော်တို့ဖြည့်ရတဲ့ကောင်တော်တော်လေးကောင်းပါတယ်ဒီထိတ်မှာကျွန်တော်တို့မှာခဲပြတ်သေးပါတယ်ခဲပြတ်ကြီးပါတယ်လုံးဝအားဆိုင်ကြမလို့ဗျာ highlight ဖောက်ရမယ့်နေရာဘာကြောင့်မျိုးဆိုရင်ဒီကောင်လေးရဲ့ဆိုရင်တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်ကျွန်တော်လည်းဟိုတိုက်လို့အသုံးပါတယ်ဒီကောင်ဒီကောင်လေးကိုကို give away ပြပါမယ်အဲ့တော့ရှိလောက်ပေါ့နော်ဒီလိုမျိုးပြောဆိုရင်3 4 5လုံးဝမသုံးရသေးဘူးဖောက်အောင်ဖောက်ရသေးဗျာ5 6 6 ခု9 ခုကနခုလောက်ရှိပါတယ်ဒါလေးတောင်းပါတော့ပြီးပါရင်နောက်တစ်ခုကဒီကောင်ကကျွန်တော်မမကနေပြီးထားတယ်ချွန်ဆက်ပါတော့ချွန်ဆက်ကကျွန်တော်နှစ်ခါလောက်ပဲသုံးပါသေးတယ်မှာဒီထဲမှာချွန်ထားပါပဲကြည့်လိုက်တော့ဒါနှစ်ခါပဲသုံးပါသေးပါတယ်သူကလက်နဲ့ဒီလိုလှည့်ပြီးတော့ချွန်ရတာပါတော်တော်လေးရှည်ရှည်ကြီးကိုချွန်ရပါတယ်ခဲသားကိုဗျာကျွန်တော်ရှေ့မှာလက်မဝဲကြော်ကြော်လောက်ကြီးကိုထုတ်ပြီးတော့ချွန်လို့ရတယ်ကောင်းတယ်တော်တော်လေးကောင်းတဲ့ချွန်ဆက်ပေါ့နော်အဲကျွန်တော်အခုနောက်ပိုင်းမှာဟိုမော်တာချွန်ဆက်တွေသုံးနေဖြစ်တဲ့အတွက်ဒီကောင်ကိုသုံးပစ်တာတောက်လေးပါပါတယ်အဲဒီကောင်လေးကျွန်တော် gift ပေးမှာပါဗျာလူချင်းနဲ့တော့မှတ်လိုက်ဗျာကုန်ပြီမယ်ရှိရပါတော့ပထမတစ်ခုကဒီကောင်ဒါကတော့ကျွန်တော်တို့ဒီဖုန်းနဲ့ blog ရိုက်တဲ့သူတွေအတွက် drawing တွေကိုပြန်ပြီးတော့ video record ရိုက်တဲ့သူတွေအတွက်ဒါကတော့တော်တော်လေးအဆင်ပြေလိမ့်မယ်ဒီကောင်ကအထဲမှာကျွန်တော်ဖောက်အောင်ဖောက်ပြီးဒီမှာကျွန်တော်တို့ပါကင်ပုံစံလေးပေါ့နော်ဒါတော့မှကျွန်တော်တစ်ခါမှပေါက်ကြည့်ရသေးပါဘူးသူကအထဲမှာဒီမှာ stand လိုမျိုးပေါ့ဗျာတော်တော်လေးအဆင်ပြေပေါ့နော်ဒီမှာညှက်တဲ့ clip တွေပါလေးခုံပါပါတယ်အဲ့တော့ဒီလိုမျိုး mic stand မဟုတ်ပါဘူးဒါ phone stand ပါ phone နဲ့ကျွန်တော်တို့အပေါ်ကနေပြီးတော့ overhead ထိုက်တဲ့ပုံစံမျိုးကျွန်တော်အခုရိုက်နေတဲ့ပုံစံမျိုးပေါ့ဗျာအဲ့ဒီလိုမျိုးကိုကျွန်တော်တို့ဒီ phone နဲ့ညှက်ပြီးတော့ပြန်ပြီးရိုက်လို့ရတယ်ပေါ့နော်ဒီကောင်လေးတော်တော်လေးဆင်ပြေပါတယ်ဒီကောင်လေးပြပါမယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ blender ကကျွန်တော်တို့ဒီမှာဘယ်နှခုပြန်သေးမသိဘူးဟောဒီ phone တက်blender ကတထုတ် blender ကတည်းရောမရှိဘူး blender တော့ blender လည်းပေးပါမယ် blender ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီကောင်ကကျွန်တော်တို့ဘလူးရေတက်ဆင်ပြေဆိုရင်ဟိုဟာလေမကာပန်လိုမျိုးတုံးနေတဲ့လူတွေပေါ့နော်ဒီကောင်ကဆော့ပန်လိုမျိုးပါပဲအရောင်ဆော့ပန်ပေါ့နော်ဒီကောင်လေးလည်းရှိပါတယ်ဒီကောင်ကနှစ်ဘူးလားမသိဘူးရှိတယ်ဒီက
ေးတော့ရင်တော့ဒီကွာဒါတော့ခဲပြီဒီမားရဲ့အတွက်ဘဝနေ့တွေနေ့တွေဟောတန်ဖိုးကြီးတဲ့ခဲရံတွေပေါ့နော်တက်တော့ကွာတော့တုံးနေရဆိုရဲလူတွေကတော့ဒီမှာခဲရံတွေမှာတွေကိုဟိုးတော်တော်လေးရှိတုံးရတယ်အများကြီးပဲဒီမှာပတ်ကင်းနေပါလုံးဝမဖောက်သေးတဲ့ပတ်ကင်းနေဖြစ်ပါတယ်ဟောဒီကောင်းရင်လည်းပေါအောင်ပါတယ်အများကြီးပဲကျွန်တော်ဒီမှာကောင်းရင်တော်တော်များများကိုရှိပါတယ်ဒီကောင်းလေးကတော့ပေးလို့မရဘူးနော်ဒီကောင်းလေးကဒါကျွန်တော်အတွက်ဒါလုံးဝရွှေထက်ရှားတဲ့ကောင်းလေးပါကျွန်တော်မွန်နိုနော့ကေဟောပရဖေးပါနော်ဒီကောင်းဘာရှိသေးလဲကောင်းလေးအဆက်ကြီးလာမှာပါအဆက်ကြီးလာလို့မရဒါပုံကားပြန်ရှိကအဗီတိုင်းတော့ဒီကောင်ဒီမှာဒီကောင်ဒါကမက်ကနီကယ်ဘန်ဆယ်ပဲဖုံတက်နေရလားဒီကောင်ကဝိတ်ပါတယ်ကျွန်တော်တို့ဒီ crack 900လောက်နဲ့တွားပြီးညီရယ်ပေါ့နော်crack gear 900လောက်နဲ့တွားညီပါတယ်ဒီကောင်လည်း mechanical band 10ကဒီကောင် 0.5 ပါဒီကောင်လည်းပါတယ်ပေါ့နော် mechanical band 10လေးပြီးပါမယ်ဟာရှိအောင်ကြည့်လိုက်ပါဦးတခုကတော့ကိုယ်လိုချင်တဲ့ PC ကိုဒါဗျာ comment အောင်ပါ comment ပါလိုက်ဗျာကဲဟာခဲတန်ကျွန်တော်တို့ဒီတိုးရင်သုံးတဲ့ဟာရောအများကြီးပဲရှိပါတယ် electric ဒါလည်းအများကြီးရှိပါတယ်လက်ရည်ဒါတွေကတော့ကျွန်တော်တို့ဒါကတော့ကျွန်တော်ဖောက်တာတွေပေါ့နော်ဒီကောင်ကလုံးဝဖောက်ပါသေးဘူးဒီကောင်တွေကလက်ရည်ဒါတွေကအထက်မှာတခဲလေးထည့်ပြီးသုံးပါတယ်မော်တာပါပါတယ်တော်တော်လေးကိုဖြတ်လို့ကောင်းတယ်ပေါ့နော်ခဲပြည်ဒီမားတွေအသက်ဆွဲပေါ့နော်အကောင်လေးရှိရင်တော်တော် highlight ပါလိမ့်မယ်အသုံးပါတယ်ဒါတော့ကျွန်တော်ဒီဒါ giveaway ပေးမယ်ပစ္စည်းတွေပဲဖြစ်ပါတယ်အဲ့တော့ giveaway ရခြင်းလဲဆိုရင်တော့ကျွန်တော်ခွန်နှန်းကရှင်းမပြောလို့ပဲကျွန်တော်ရဲ့ဒီ YouTube video ကို comment အောက်မှာရခြင်းတဲ့ပစ္စည်းကို comment မှတ်လို့ရပါတယ်အဲ့တော့ comment နဲ့ဒီ giveaway နဲ့ပတ်သက်ပြီးတော့ကကျွန်တော်ဘယ်တော့ပြန်ရွေးမလဲဆိုတာကကျွန်တော်ခုနကအရှိအကျွန်တော်ဒီ live ကိစ္စမှာကျွန်တော်ပြောထားတယ်ပေါ့နော်အဲ့ဒီ live မှာ live season မှာဘယ်လိုလဲဆိုတာကိုလည်းရှင်းပြထားပါတယ်အဲ့ဒီမှာနားထောင်ကြည့်ဆိုရင်တော့တိမယ်လို့ပြောလင်ပါတယ်ကဲတော့ဒါတော့ရခြင်းတဲ့ပစ္စည်းကိုမှန်သွားလို့ရပါတယ် video အဆုံးထိကြည့်နေတဲ့လူကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ကျွန်တော်တို့ lesson video တွေမှာပြန်ပြီးတော့ပြပါမယ်ခင်ဗျာ I'll go for it.